ီနယ်မှာခရစ်စမတ်ခမ်းနားကိုမကျင်းပခင်နာဂနိုင်ငံအကြက်တဲကိုဖြစ်ရှင်းနိုင်ရတော့ဖြစ်နိုင်ချေနှဲပါနေကြောင်း Noise နောက်တဲ့တွင်ဖော်ပြထားပါတယ်။အထက်ပါပြောစကားကိုနာဂလန်ဖွန်ကြီးချုပ် Nine Furyo ကပြောကြားခဲ့ခြင်းဖြစ်ပါတယ်။ခရစ်စမတ်ခမ်းနားကျင်းပရန်အတွက်နာဂစေးစညှိနှိုင်းသူများဟာ New Delhi မှာနာဂလန်ကိုပြန်လာခဲ့ကြပြီးပွဲတော်ရာသီပြီးဆုံးချိန်မှသာလျှင်ဆွေးနွေးပွဲများကိုပြန်လည်စတင်နိုင်မှာဖြစ်ကြောင်းပြည်နယ်ဝန်ကြီးချုပ်ကပြောပါတယ်။ရန်ကုန်ဆွေးနွေးပွဲများမှာရုပ်တိတန်တဲ့အဖြစ်တစ်ခုကိုနာဂလန်မှာကျင်းပမယ့်ရွေးကောက်ပွဲမတိုင်ခင်ရယူနိုင်ခဲ့ခြင်းမရှိပါကနာဂလန်ပြည်နယ်အစိုးရနဲ့သက်ဆိုင်မှုရှိမှာမဟုတ်ကြောင်းလဲဝန်ကြီးချုပ်ကနာဂအဖွဲ့အစည်းများကိုအသိပေးထားပါတယ်။နာဂငင်းချင်းဖြစ်စဉ်တော့နာဂလန်အစိုးရဟာဂျားနေပံ့ပိုးတူတာဖြစ်ကြောင်းရွေးကောက်ပွဲကျင်းပချိန်မှာပါဝင်ရမှာဖြစ်ကြောင်းနားလည်မှုမလွဲမသင့်ကြောင်းကိုလည်းသူကပြောပါတယ်။ပြည်ထောင်စုအစိုးရဟာ ASEAN နာဂမျိုးရနိုင်ငံအင်အားစုများအဖွဲ့MPGS နဲ့1998ခုနှစ်မှာ2018ခုနှစ်ထိတရားစီတွေ့ဆုံဆွေးနွေးမှုများပြုလုပ်ခဲ့ပါတယ်။ဘောအစိုးရက2015ခုနှစ်မှာ ASEAN နဲ့မူပေါင်းသဘောတူညီချက်မှာလက်မှတ်ရေးထိုးခဲ့ပြီး2018ခုနှစ်မှာတော့ MPGS နဲ့သဘောတူညီချက်ရရှိခဲ့ပါတယ်။ MPGS ဟာနာဂနိုင်ငံရဲ့ကိစ္စအတွက်နောက်ဆုံးသဘောတူညီချက်မှာလက်မှတ်ရေးထိုးပြီးနောက်ဆွေးနွေးမှုများဆက်လက်ပြုလုပ်ရန်သဘောတူညီခဲ့တော့လဲ ASEAN ကတရားအလံခွင့်ပြုခြင်းနဲ့နောက်ဆုံးသဘောတူညီချက်တိုင်ရင်ဖွဲ့စည်းပုံခြေခံဥပဒေဆောင်ရွက်ရေးတို့အတွက်သူတို့ရဲ့တောင်းဆိုချက်ကိုဆက်လက်ကင်ဆယ်ထားဆဲဖြစ်ပါတယ်။